ပြောက်ခွေသွားလဲရောလဲမဟုတ်ပေါ့နော်ဘာလို့ဆိုတော့ကိုင်အထောင်ပြုတ်ပြီးတော့အဲကိုင်တသားကွင်နဲ့တုန်းကတော့ကိုင်တချင်းလိုက်ဆိုသေးတယ်ဟိုကိုယ်လည်းဝါသနာကြည့်ရအောင်နော်အဲ့တော့ဟိုဒါမဲ့နောက်ပိုင်းကလေးမွေးပြီးနောက်ပိုင်းမှာကိုင်ကတိတ်ဆိုဖြစ်တော့ဘူးဒါမဲ့ဟိုဟို gospel ပွဲတို့ပေါ့နော်နည်းနည်းအနီးနားသွားလို့ရတဲ့ပွဲတွေတော့ဆိုရင်တော့ကိုင်သွားဖြစ်ပါတယ်ဟုတ်အဲသွားတော့ကိုင်သဘောပေါ့နော်သူတော့တော့ပြန်လုံးစီချင်းနဲ့ကိုင်သဘောပေါ့နော်လုံပေါ့နော်လုံဆိုင်ရှိရလုံပါပဲမလဲကိုင်ကိုယ်တိုင်ကစိတ်ကလေးတွေကိုစိတ်မပြတ်နိုင်သေးတော့လေစိတ်လည်းမနိုင်စိတ်လည်းမချနေတော့အဲအကြောင်းမို့ကိုင်လည်းအဲဒီလိုလေးမဖြစ်နေတာပေါ့ပျော်ပါတယ်ကိုင်ဂီတာလုံးတဲ့အချိန်မှာတော့ငါလည်းပျော်တယ်ပေါ့နော်ဒါသူအချိန်နဲ့မတူဘူးပေါ့နော်ဂီတာလုံးနေတဲ့အချိန်တော့ငါလည်းတချင်းနေနဲ့ကိုပျော်တယ်ပရိသတ်တွေနဲ့အံစင်လေးတွေနဲ့စီမျောနေရတာပျော်တယ်အခုဒီအိမ်ထောင်ကြွားရတဲ့ခါမှာလည်းအဲတာတာမီးတွေနဲ့ပေါ့နော်အဲသူပျော်တာချင်းတော့မတူဘူးပေါ့တချို့တွေကလည်းလေအဲဘယ်လိုပြောမလဲကိုက်တချင်းပေါ့နော်ဘယ်မှာရနိုင်လဲပေါ့နော်တချို့တွေကခွေလေးပေးပါဦးပါညာပြောရင်လေအချင်းကကိုယ့်ကိုယ်လေးစိတ်ကိုမီးရတိလာပါဆိုတော့အော်အဲ့လိုတွေပြောလိုက်ကို့မှာပေးစရာအဲ့လိုမျိုးမရှိဘူးပေါ့နော်ကိုယ့်အခွက်နဲ့ကိုယ်တက်တက်တင်ထားတာရှိပေမဲ့လေပရိသတ်တွေကိုပြန်ပြီးကမ်းမိဖို့မရှိတဲ့ခါကျတော့အဲ့နဲ့တို့တွေက YouTube တိုင်းမှာတို့အခုနောက်ပိုင်းဆိုရင် YouTube ကနေရှာရတာလွယ်တော့တဲ့ခါကျတို့တွေအဲ့ဒီမှာပြန်ပြီးဖြစ်လာခါကျဝမ်းလဲဝမ်းသာတယ်ပေါ့နော်တို့တွေအလွယ်တကူလေးကြည့်လို့ရတယ်ရှာလို့ရတယ်ဆိုတော့တချို့လူတွေအဲ့လို share ထားတာမိမိကိုက်တက်လာပြီးတော့ကိုက်ပေါ့နော်လွမ်းလို့ပြန်ကြည့်တယ်ပေါ့နော်ဒီတချင်းလေးမျိုးတွေပြန်နားဆောင်ခြင်းနေတို့အဲ့လိုမျိုးတွေကိုက်ပြောပြောလာတဲ့ခါကျတော့လေဝမ်းလဲဝမ်းသာတယ်ဝမ်းလဲဝမ်းနေတယ်အဲ့လိုတွေဖြစ်ရတယ်ဟုတ်အခုလဲလေဟိုဘယ်လိုပြောမလဲအခုလည်းနည်းနည်းတော့နည်းနည်းတော့ရုပ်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 တော့လုံးမီဘာလို့လဲဆိုအခု၃လပိုင်းကြောင်းချင်းကာမုတ်ခုတ်ပွဲရှိရလေဟိုနှစ်ရှိရပြည့်ပွဲရှိရခါကျတော့ဒီမုတ်ခုတ်အမှုပညာရှင်တွေကအဲအကလုံးကကိုမျိုးတော့ကိုလုံးနေကြဆိုကဲရလေကိုတက်နိုင်တဲ့ဘက်ကနေပေါ့နော်လုံးနေကကိုကတချင်းဒီဂီတာဘက်ကိုလုံးရတဲ့ခါကျတော့အဲမခိုင်လို့ပေါ့နော်သူကဦးစီးပြီးလုပ်တဲ့ခါကျခဲ့ဆိုရင်တချင်းနေဆိုရတယ် group sound နေပါညာလို့ခါကျအဲ့ဘက်မှာလည်းပြန်ပြီးကိုကလုံးမန်းနေရတယ်ဒီကြားထဲမှာအဲ့ကိစ္စတွေပေါ့တော်တော်လေးလုံးဖြစ်နေတယ်ဟုတ်ကဲအမျိုးသားကလည်းပြောတယ်ဘာလို့ဆိုတော့တော်ပနော်ကဲပေါ့နော်အချိန်တစ်ခွေလုံးဆိုအချိန်လဲကြာတယ်ကဲလည်းအချိန်လဲတိတ်မပေးနိုင်ဘောနော်နေအဲ့လိုမျိုးဖြစ်နေတယ်ဆိုရင်နေမီနီလေးအရင်ထွက်ချင်လားတော်တော့ကဲအမျိုးတော်တော့လည်းကဲအမျိုးမျိုးအကြံပေးချပါတယ်တော်တော့လည်းလေဘယ်လိုလုပ်ချင်လဲဘာညာတော့ပေါ့နော်ကဲတော့စဉ်းတော့စဉ်းစားတယ်ပေါ့နော်ဒါမဲ့လည်းအိုးငါအဲလုံးဝဖြစ်ပါမလားကလေးငါဘယ်လိုလုပ်မလဲကိုဟာနဲ့ကိုအသွေးတွေကိုစိတ်ကိုကိုမနိုင်နေတဲ့ခါကျတော့ပေါ့နော်အေးနေုံခဏလေးငါစဉ်းစားမှမဟုတ်ပဲကိုလည်းအဲ့လိုတွေဖြစ်နေကိုလည်းစိတ်ကူတော့ရှိရဲအဲတခုခုတော့ဖြစ်အောင်တော့လုပ်မယ်ပေါ့နော်ကိုပြိသက်ပေါ်မှာပြိတောင်းမှုမကြည့်ခဲ့တာတွေလည်းအများကြီးရှိရဲတော့ကိုလည်းခံယူထားတယ်အဲ့ဒါကြောင့်မို့ကိုပြန်ပြီးတော့မှလည်းပြိဆက်ချင်တယ်လို့ဟုတ်ဟောကဲအပရင်းနေတဲ့ပြိသက်တွေမိရွာတဲ့ပြိသက်တွေမမိတည်တဲ့ပြိသက်တွေအားလုံးကိုကိုကျေးဇူးတင်ပါတယ်လို့ကိုဒီညနေကိုလိုအပ်ချက်များတွေရှိခဲ့ရင်လည်းကိုတောင်းမှမှာတယ်အဲကိုပေါ့နော်ကိုတချင်းတွေလည်းမမိမိရောပဲနနာဆင်ပြီးနေတယ်ပြိသက်တွေလည်းကိုအရင်မှကျေးဇူးတင်ပါတယ်ကိုလည်းပြိသက်တွေကိုအရင်တတိယပါတယ်လို့ကိုပြန်လုပ်တဲ့ဒီအနုပညာကိုကိုပြန်လန်းစားလျှောက်တဲ့ခါကျရင်လည်းကိုပြန်လဲပြီးအားပေးကြပါလို့ဟုတ်ကဲ့